Okay, hello, my name is Chinogaro. Mimi Tomajo, the United Shugani Juzubare, Dinigaro, the Dizimba, Sayani, and also, yeah, United in a better at Dinigo, Din Sapi Mama. So, in a Luna Senior, then in a Yonan Adam Bounty, and in a Nali Pija, and also, Yadu Ugal and Ela, Yamana Bain Solution, Karanga Kunai Love, Ela, Jano Dimaro, Dimaro, so Yango Mamma, Evu, so Yango Madama, the Jano de Origin, Haram, the Ugu, and I love you, Ela, so in a Luna Senior, in a Lina Adam Bounty, and you go to Nali Pija, so. ဒီနေ့ဗီဒီယိုပြုလို့ရှင်ကျွန်တော်မနေ့ဖြန်မနေ့ခင်းမှာဆိုလို့ရှင်ပေါ့နော်ဒီမနေ့ဖြန်နေခင်းလောက်ရောက်သွားမှာပေါ့အဲ့ဒီချိန်မှာဆိုလို့ရှင်ကျွန်တော်တို့ရဲ့ဒီတစ်ပတ်ကံမဲ့မန်ချက်စတာစီးတီးနဲ့ဒါဘီပြိုင်ပွဲစဉ်အတွက်ဒါကျွန်တော်ကပွဲချုပ်သွင်းတဲ့စာရီလောက်သွားပြီးအောင်မှာပါအဲ့ဒီပွဲစဉ်ကိုလည်းစောင့်မျှော်အားပေးကြပါအောင်ဆိုတော့ညီကိုတို့အနေနဲ့လက်ရှိမှာပြီ
ဖြစ်လာနိုင်မလဲဘာတွေဖြစ်လာဖို့ရှိလဲဆိုတဲ့အခြေအနေတွေ လက်ရှိမှာလူငယ်ကစားမတချို့နဲ့ပတ်သက်ပြီးတော့အမြင်တွေတားပြီးလို့ရှိရင်အပြောင်းအရွှေ့သတင်းတွေနည်းနည်းလေးတွေပါဝင်နေဖြစ်တဲ့ကျွန်တော်တို့တွေဒါဒီလိုဒီနေ့မှာစိတ်ဝင်စားကြတဲ့သတင်းတွေအများကြီးနားဆင်ရမှာပါပထမဆုံးကတော့ကျွန်တော်တို့ဒီပေါ်ပါရနေရာကိုအစားထိုးအတွက်ဆိုပြီးတော့ကျွန်တော်တို့ဒီအကြာကြီးမျှော်လင့်ထားခဲ့တဲ့ကစားမတယောက်ပါရှိနေပါတယ်အဲ့ဒါကတော့ ဂျက်ဂရီလစ်ပါဆိုတော့ဂရီလစ်ကိုခေါ်ယူဖို့ကကျွန်တော်တို့ကလပ်တင်တဲ့အများကြီးခက်ခဲမယ်ဆိုတာသိတယ်ဘာလို့လဲဆိုတော့ဇာမာကပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကမှသူ့ရဲ့ကလပ်တင်တဲ့တူဦးဒါနှစ်ပေါင်းများတော့ငါးနှစ်လောက်တက်တန်းရှိတဲ့စာရုပ်ကိုထပ်မံတူပြီးချုပ်ဆိုထားတယ်လာစာကတသိန်း300လောက်ရနေတယ်ဆိုတော့ကလာစာပေးစေးပွေးပြုကယူနိုက်တက်တင်တဲ့ပြည်သနာမဟုတ်ပေမဲ့ပြောင်းရ
Baga Trapu, Dijala Option, and Nitamuri Matro, Gladinga, Tui, Niago, Sartu, Zamari, Shapu, Muri, Pirulare, Edema, Niazo, Miajima, Kazan, and Examari, Gladinga, Nalunga, Lujini, Paluzo, Belexan, I mean, Yalexan, I mean, Lerexan, I mean, Alumu, Zamari, Shapu, Nirakama, General, but Dorigo, Kalashi, Sewinzan, like it, Chuck Rilisco, Koyo, Janoka, Dorigo, Sewinzani, Manabu, Gladin, Kazamari, Yam Chani Lucian, Pountain, Yasuraka, no Gladin, Miaji, Tessai, Amrubu, Kokladin, Mazanai, Yamshi, my young child, and Examari, Yam Chani. ကျွန်တော်တို့ကဂျက်ဂရီလစ်တောင်ငွေကြီးကတက်နိုင်မှာပါကစားမောက်ကိုရင်ကလည်းအမှန်တမ်းပြောလို့ရှိရင်ပြောင်းရွှေ့ခြင်းပြတူနေတဲ့ဒါပေမဲ့ဂရီလစ်မှာကောင်းတာတစ်ခုကကျွန်တော်တို့ကလည်းတင်ရရှိခဲ့ရင်ပါလဲဆိုတော့သူကဘက်ကလက်တင်းကပဲဘယ်လောက်ထိပြောင်းရွှေ့တဲ့နေထွက်ထွက်ဘယ်ကိုပဲသွားမယ်ဒီပဲထွက်ထွက်သူကဒီခုလက်ရှိအက်စတရိုမီတာလို့အသိမျိုးကိုတော့သူကလုံးဝကိုအပြည့်အဝကစားပေးတာတွေ
ဒီကလပ်ကတော့ဒီနေ့ရှိတဲ့ဂရီလစ်ကိုဆိတ်ဝင်စားနေတယ်ပဲပေါင်တန်းတရာဆိုတာကျွန်တော်အမှန်တရားပြောလို့ရှိရင်ဖြစ်နေထုတ်လိုက်လို့ရှိရင်ရတယ်ပြတည်တယ်မလားဆိုတော့ဇာမာရီကိုရောင်းချလာပဲဖြစ်ဖြစ်ပေါ့နော်ဇန်နဝါရီပြောင်းရှင်မှာလုပ်ပြီးတော့ ဂရီလစ်ကိုခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိနေတယ်ဆိုပြီးတော့ပြောထားတယ်ဆိုတော့ဂရီလစ်ကိုဇန်နဝါရီပြောင်းရှင်မှာခေါ်ယူဖို့ဆိုလို့ရှင်တော့ပေါ်ပါကိုမဖြစ်မနေဇန်နဝါရီမှာထုတ်မှရမယ်ဆိုတော့ဒီကစားမားရဲ့လက်ရှိနေဒီကလည်းကျွန်တော်တို့ညီကိုတို့သဘောကျစေမယ့်အခြေအနေတွေကိုရောက်ရှိနေတယ်ဆိုတော့အဲ့ဒါတွေကတော့လာမယ့်တနင်္လာနေ့မှာဖော်ပြသွားမှာပါဆိုတော့လက်ရှိမှာဂရီလစ်က
ချင်းချင်းလေးရဲ့ release က freemium ပဲနံပါတ်10လို့နေရာကစားတယ်ဘယ်တော့မှညတော့မှအကုန်ကစားတယ်သူနေနဲ့နောက်တန်းကြီး live ဖြတ်တယ်ဆိုပေမဲ့သူကလွတ်လွတ်လပ်လပ်ကစားနေတာဒီစမီကသူ့ကို freemium ဖြစ် roll ပေးထားပြီးတော့သူကတိုင်းကကပတိန်တယောက်ပြီးပြီးသူ့ရဲ့ခြေစွမ်းကလည်းအတင်းရဲ့ကစားမှားတွေမှာအကောင်းဆုံးဆိုတဲ့အခါသူစိတ်ကြိုက်နေရာတွေကို live ပြီးတော့ကစားပေးနေရင်းနဲ့သူ့ရဲ့အစွမ်းဆောင်တွေကိုကျွန်တော်တို့တွေကမြင်တွေ့နေရတာဆိုတော့ကလပ်တင်းမှာရောက်လို့ရှိရင်ရောအဲ့လိုမျိုးကစားခွင့်ပေးပါမလားဒါတွေကစဉ်းစားဖို့လိုတာလေဘာဖြစ်ဖြစ်လက်ရှိမှာကျွန်တော်တို့ကလပ်တင်းကအမှန်တကယ်ကိုကြောက်လေးတွေကိုပြန်လဲစိတ်ဝင်စားနေပါတယ်ဇန်နဝါရီပြောင်းချိန်မှာပေါ့ပါကိုလက်လွတ်ရဖို့အခြေအနေများနေတာကြောင့်မဆိုတော့ညီကူတို့နေနေရောဘယ်လိုထင်လဲအမှန်တကယ်ခေါ်ယူတဲ့နေရာဟုတ်ရလားပေါ့ပါထွက်သွားတာတော့မှန်ပြီပဲဒီနေရာဟာအမှန်တကယ်ခေါ်ယူတဲ့နေရာလားအမှန်တကယ်ခေါ်ယူတဲ့ကစားသမားလားလက်ရှိတက်မှတ်ထားတဲ့တန်ကြီးကရောအမှန်တကယ်ပြီးတဲ့တန်ကြီးလားဆိုတဲ့အကြောင်းအရာလေးကိုညီကူတို့ရဲ့အတွေ့အမြင်လေးကိုမန်နီမအောင်မှတ်ချက်ပေးသွားကြပါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်တို့ကလပ်အသင်းမှာအချိန်ခဏပဲရှိခဲ့ပြီးမြဲအများကြီးထွန်းတောက်ခဲ့တဲ့တွင်းကိုတွင်းယူပေးခဲ့တဲ့ဥရုဂွေးသားကြီးဖြစ်သူ
Digo Forama Foranga Lashima Duye Nangandali Pide Bono, Pelisrina Pedabido, a Jambimurisho Piro Dwagre, Lashima Dia Session at Yubeshi de Examariga, Tanuga Clat, Dingi Dress of Yoko Yutagera, Kalaga Lashi Clatting at No Dia Dima, Yoman Tadru, Pimalagebu, Nuadi Bianchu near Dima, Susha Ludin Examarigo, Mayashi Geta, Pibime, Titan Lang Ludigo, Koyu Tabigate, I met Pirima, the way of Zatavido, Saint Charlotte, Delana, and gave me Roba Poison in Martin, Yoman Tadru, Pimalagebu, so Lashima Clat Dingi Examari Netama, Chain Punia de Kara. ဒုနေမှာလူငယ်ကစားမလေးတကိုနေရာပြေးဖို့ဆိုတာကဆိုရှယ်ရက်တော်တော်လေးကိုစဉ်းစားရကြတယ်ဆိုတော့လက်ရှိမှာကလပ်ယူနိုက်တက်တုံးတင်းရဲ့ယူနိုက်တက်တင်းဒီမှာတွားရောက်ရှင်ပြိုင်နေရတဲ့ပယ်လီစရီကိုပြောထားတဲ့ဖော်လန်ကဖော်လန်ကပေါ့နော်ဒီယာဒီမှာယူနိုက်တက်တင်းရဲ့ပွဲကစားချိန်ဒီမှာပယ်လီစရီနေနဲ့နေရာရရှိလာပါလိမ့်မယ်အတက်ကလည်းဆက်ရှင်နေပဲရှိသေးတယ်လို့လက်ရှိမှာယူနိုက်တက်တင်းကအတ
consistent ဖြစ်ဖြစ် အနံ့ ရရှိ အောင် ကျူးပန်း နေရာ တုံး ဆို တဲ့ အနေထား တော်တည် နေမှာ ကျွန်တော် တို့ ကလေးတွေ က လူငယ် လေး တွေ ကို အရေး ဆုံး မြေ အသုံး ပြု ဖို့ ဆို တာ က အချိန် ပေး ရ ကောင် ပေး ရ နေ တယ် ဆို တော့ ပေါ့ နော် လက် ရှိ မှာ မနေ့ ပြော လို့ ရှိရင် ကစား မားတွေ ဘက် က စောရကာ တက် ထား တာ တွေ ဘာ တော့ မရှိ ဘူး ပြ သူ့ ကို အတင်း ကြီး တွက် ဆို ပြီး တော့ ကျွန်တော် တို့ ခေါ် ယူ ထား ခဲ့ ပြီး မြဲ လက် ရှိ အတင်း ကြီး ရဲ့ အနေထား ရ ဒီ ကစား မား တွေ ကို လည်း U23 တင်း နေမှာ သာ တွား ရောက် ပြီး တော့ အင်္ဂလန် မြေ မှာ အသားအကျ အောင် တင် ယူ နေ ရ တော့ ဟို တနေ့ က လည်း တကူး twin က လည်း ဟို တနေ့ က လည်း တကူး twin သွား ခဲ့ တယ် ဆို တော့ ဒီ ကစား သမား လေး စီ က နေ ကျွန်တော် တို့ က ညာ တောင် မှာ မျောလင်း တလောက် ဖြစ် လာ ဖို့ အတွက် ကျွန်တော် တို့ တွေ မျောလင်း ထား ခဲ့ ကြ ပြီး မြဲ ဒီ ကစား မား လေး ရဲ့ အခြေအနေ က လက် ရှိ မှာ အခြေ မကြ သေး ဘူး ဒါ ပေမဲ့ လက် ရှိ 2020-2021 ခု နှစ် ရာသီ မှာ တော့ ဒီ ကစား မား လေး က အတင်း ကြီး မှာ နေရာ ရရှိ မှာ ဒါ ကြောင့် ပေါ့ နော် သူ အနေ နဲ့ အခြေ ရ တဲ့ ဒီပေါ် လက် ရှိ မှာ U23 တင်း မှာ ကစား နေ တော့ U23 မှာ ကစား နေ တော့ သူ အနေ နဲ့ အကောင်းဆုံး ကြိုးစား ကစား ပြ ပေး သွား ဖို့ လိုတယ် ဆို ပြီး တော့ တိုက် တွန်း ထား တယ် သူ ရဲ့ ဥရုဂွေ သား တွေ ကို အရန် ဖြစ် စေ ချင် တယ် ဗျာ United မှာ ဘာလို့ လဲ ဆို တော့ ကျွန်တော် တို့ ကလပ်တင်း မှာ က အရန် တောင်အမေရိကသားတွေဆိုလို့ရှိရင် ဖြစ်မြောက်တာ အရန် ရှားတယ် ဗျာ ကြည့်မလား ဖြစ်မြောက်တဲ့ ကစား မားတွေ တော့ ရှိခဲ့တယ် နံပါတ်ကြီးတဲ့ ကစား မား တွေ ရှိခဲ့တယ် ဒါပေမဲ့ တောင်အမေရိကသားတွေ ပါတွေ ဆိုလို့ရှိရင် တော်တော်လေးကို ရှားတယ် ဆိုတော့ Pelisvi ကို ဖြစ်စေ ခြင်းနဲ့ ဒီကို Fallen က သူ အနေနဲ့ ဆွေးမပြတ်ဖို့ အသက် 16 နှစ် ပဲ ရှိသေးတယ် ဒီလိုမျိုး ကလပ်တင်း ကြီးကို ရောက်ရှိဖို့ ဆိုတာက အရင်သွေး များတဲ့ ကစား မား တွေ အများကြီး ရှိတဲ့ ခါမှာ ပွဲထွက်ခွင့် တနေရ ရဖို့ ကမလွယ်ကူဘူး ဆိုပြီးတော့ ပြောထားတယ် ဆိုတော့ လက်ရှိ မှာ ကျွန်တော် ကလပ်တင်း အနေနဲ့ လည်း အမှန်တမ်း ပြောလို့ရှိရင် ဒုတိယ မြောက် ရာသီ စတင် ပြီးတော့ ဗောနော် ဒါ အနေနဲ့ လေး အခြေအနေ ကောင်းနေ ပြီ ဆိုတဲ့ အနေထား မျိုး တွေ မှာ ပဲ ဒီ ကစား မား တွေ ကိုသာ ပွဲထွက်ခွင့် ပေးတာ ဒီတင် Titan ဒါ ဖြစ်တင်တယ် လို့တော့ ကျွန်တော် ကတော့ ထင်မိတယ် ဘာပြပဲ လက်ရှိ မှာ ကျွန်တော် တို့ အနေနဲ့ exam မားတွေ ကို ပဲ ချိန် ပွဲ ထုတ် လာမယ် စောင့် ကြည့် နေရ မှာ ပါ လက်ရှိ U23 တင်း နဲ့ U21 အတင်း တွေ မှာ ဆိုလို့ ကျွန်တော် ဒီ exam မား တွေ က ဒါ ပေါ့ ကစား ပြီး ပြီးတော့ twin goal တွေ twin ယူ ပေး ထား ခဲ့တယ် ဒါ ဟာ တော့ သူ့ အတွက် အားရ ကျင့် နေ ဆရာ ဖြစ် သလို ကလပ် တင်း မှာ စောင့် ကြည့် နေတဲ့ သူ တွေ အတွက် လည်း တော်တော်လေး ကို ဒါ ပါ လို့ ရတယ် ကျင့် နေ ဆရာ ပေါ့ ဆိုတော့ နောက် တစ်ခု ကို ကြည့် ရမယ် ဆိုလို့ရှင် Real Madrid တင်း မှာ ပွဲ ထွက် ခွင့် တွေ ဒီ မှာ တော်တော်လေး ရ လာ တဲ့ တောင်ပံ ကစား မား ဖြစ်တဲ့ Lucas Vazquez က United တင်းကို ပြောင်း ရွှေ့ ဖို့ အတွက် ရည်ရွယ် ချက် မရှိ ဘူး ရည်ရွယ် ထား တာ မရှိ ဘူး ပြောင်း ရွှေ့ ခြင်း စိတ် မရှိ ဘူး ဆိုပြီးတော့ ပြော ထား တယ် ဆိုတော့ အမှန်တမ်း ပြော လို့ ရှိရင် ဒီ ကစား မား လေး ဖြစ် သူ ကို ကျွန်တော် တို့ က စိတ် ဝင် စား ထား တယ် ဆိုတာ က ဟို လွန် ခဲ့ တဲ့ 4 လ လောက် ခလေး က အမှန်တမ်း ပြော လို့ ရှိရင် ဟို အပြောင်း ရွှေ့ ရာသီ တွေ မှာ ဟို ကစား မား မရ ဒီ ကစား မား မရ ဖြစ် တဲ့ ကာမှ တင်း မလား ဟို သတင်း ရှောက်ထွက် ဒီ သတင်း ရှောက်ထွက် နဲ့ မီဒီယာ တွေ က ဖွာ တဲ့ ကာမှ ဒီ ကစား မား လေး ဖြစ် သူ ကို ခေါ် ယူ မယ် ဆိုပြီးတော့ အတန် တွေ က ထွက် ထား တယ် ဒါပေမဲ့ ခက်တာ က ဇန်နဝါရီ ပြောင်း ရွှေ့ မှာ Real Madrid အသင်း က လည်း ပေါ်ပါ ကို ရရှိ ခြင်း နေတယ် ကလပ် တင်း ရဲ့ ကစား မား ဖြစ် သူ ပေါ်ပါ ကို ရရှိ ဖို့ က ဒီ ချိန် မှာ အနည်းဆုံး တန်း 90 လောက် 300 မြင့် နေထား ပြုံးနေ ပါ Real Madrid အသင်း က အပြည့်အဝ မ တုံး ခြင်း ဘူး ရှင်း ရှင်း လေး ရယ် ဘာလို့ လဲ ဆိုတော့ ပြောင်း ရွှေ့ မှာ သူ့ တို့ အနေ နဲ့ Barbie ကို ခေါ် ရ မယ် Haaland ကို ခေါ် ရ မယ် ဆိုတော့ နှစ်ယောက် လုံး ကို ခေါ် ယူ မှာ မဟုတ် ပေမဲ့ တယောက် ထဲ ကို ခေါ် ရင် တော့ မှ တန်း 100 ချီ ကုန် မယ် ဆိုတဲ့ အနေထား မျိုး မှာ Real Madrid အသင်း က လက်ရှိ မှာ သူ့တို့ လိုချင် တဲ့ ပေါ်ပါ ကို ကစား မား တယောက် အလိုက် ပေး ပြီးတော့ ကျန်တဲ့ ငွေ ကို အလိုက် ပေး ပြီးတော့ အဲ့လိုမျိုး ခေါ် ခြင်း နေတယ် ဒါပေမဲ့ လက်ရှိ မှာ Vazquez ကို တိုင်က Real Madrid အသင်း မှာ ပဲ ဆက်လက် ရှိ နေ ခြင်း နဲ့ United အသင်း ကို ပြောင်း ရွှေ့ ခြင်း တွေ မရှိ ဘူး ဆိုပြီးတော့ ညင် ထား တယ် လိုချင် မှု အမှန် တမ်း ပြော မလို့ ချင် မှု Lucas Vazquez ဘယ် နေရာ သုံးလို့ သုံး ရမှာ မသိဘူး သူ့ နေရာ မှာ ကစား နေ Palace တိတော့ မျောလင်း ချက် မထားဘူး ရှင်း ရှင်း ပြော ရယ် Lucas Vazquez က တကယ်တော့ တိုးတက်လန် ရှိတဲ့ ကစား မား တယောက် ဗျာ Real Madrid အသင်း နဲ့ သူ အောင် ပွဲ တွေ ရယူ ထား တဲ့ ကစား မား တယောက် ဒါပေမဲ့ လက်ရှိ မှာ သူက အခါတလေ ကြာ လို့ ရှင်း တယ် ဟို တနေ့ က ပွဲ ဆိုလို့ ချင်း ညာ နောက် ခံ ကစား မား နေရာ မှာ တော့ Vazquez ကို တုံ တယ် ပြီးလို့ ရှင်း တယ် ညာ တော်မှာ ကစား မား ဖြစ် ကို တုံ တယ် မနီ က ဆိုလို့ ချင်း Real Madrid အသင်း ပွဲ မှာ Benzema counter နဲ့ လုံး ကို ဖန် တီး ပြီး သွား တာ သူ တင် တယ် ဗျာ အသာ လေး ထောင် ပေး တယ် လေ ဆိုတော့ မကောင်း တယ် ပေါ့ ဗျာ နော် မကောင်း ဘူး တော့ မဟုတ် ဘူး ဒါပေမဲ့ မနေ့ ပြော လို့ ရှင် ကျွန်တော် ကလပ် တင် မှာ လူ ကစား မား မျိုး မလို့ အပ် ပါ ဘူး ဟုတ် တယ် ဆိုတော့ ပေါ်ပါ ကို သူတို့ က တန်း 90 အပြည့် မ ပေး ခြင်း လို့ လက် ရှိ မှာ ပေါ့ နော် ဘယ်လို ပြော မလဲ ဆိုတော့ ငွေ ကြေး ချင်း ချိန် ချင်း နေ သူတို့ ရဲ့ အသင်း ရဲ့ ကစား မား တယောက် ကို အလိုက် ပေး ပြီးတော့ ကန်လန်းဖို့ ကြိုးပမ်း ပြီးမြဲ သူတို့ ရဲ့ ကစား မား ဖြစ်တဲ့ Lucas Vazquez ကိုတိုင်က United အသင်း ကို ပြောင်း ရွှေ့ ဖို့ အတွက် စိတ် ဝင် စား ဘူး ပြောင်း ရွှေ့ ဖို့ ရည်ရွယ် ထား တာ မရှိ ဘူး လို့ ပြော ထား တဲ့ ခါ မှာ Real Madrid အသင်း တွေ ကလည်း အခက် တွေ့ နေ ရ တယ် ဆိုတော့ ကစား မား ဖြစ် သူ ပေါ်ပါ က လည်း လက် ရှိ မှာ ဗျာ ကလပ်တွေ နှစ် တင်း ပဲ ရဖို့ ရှိ တယ် အဲ့ဒါက Juventus နဲ့ Real Madrid ပဲ ဆိုတော့ Madrid က လည်း သူတို့ လိုချင် တဲ့ ကွင်းလေ Modric အသက် 35 နှစ် ကို ကျော် လာ ပြီး Toni Kroos 30 တဲ့ ရောက် ရှိ လာ ပြီး Sergio Aguero ဒီ ဘယ်လို ပြော လဲ ဆိုတော့ defensive maybe ကစားသမား ဖြစ် တဲ့ Casemiro တယောက် ပဲ ပေါ့ နော် လက် ရှိ မှာ ထထောင် မောင်း ဖြစ် နေ တဲ့ ခါ မှာ သူ့ ရဲ့ နေရာ ကို အစား ထိုး ခြင်း နဲ့ Uri Gatto က လည်း မှန်တယ် ပြော လို့ ရှိရင် ဒါ အတွေ့ အကြုံ က အတင်း ကြီး မှာ PR တွေ များ တဲ့ ခါ ရုံးကန် နေရာ တုံး ဆို တဲ့ ခါ မှာ Real Madrid အသင်း က လက် ရှိ မှာ ပေါ်ပါ ကို လိုချင် နေ တုံး ပဲ ဆို တော့ ဒီ ကစားသမား ကို လိုက် ပြီး တော့ ကျိုးပမ်း လာ နေ ရာ ရှိ နေ တာ ကို ကစားသမား ဖြစ် သူ က တခါ လေး ပယ် ချ ခဲ့ တာ ပါ ဆို တော့ လက် ရှိ မှာ ဒီ ကစားသမား က လည်း ကလပ်အသင်း ကို ပြောင်း ရွှေ့ ခြင်း တွေ မရှိ ဘူး ဆို တဲ့ ခါ မှာ Real Madrid အသင်းတွေ က အခက် တွေ့ သွား ရ တယ် ပေါ့
နောက်တစ်ခုကိုကြည့်ရမယ်ဆိုလို့ရှင်ကျွန်တော်တို့တင်းရဲ့ကွင်းရဲ့ကစားမပြီးသူပေါ်ပေါ်ပါကပြီးခဲ့တဲ့နေ့ကလိုက်စစ်တင်ကိုရှုံနေပြီးမှာယူနိုက်တက်ရဲ့နီးပြဖြစ်တဲ့ဦးရီကနာဆိုချာနဲ့နှစ်ယောက်တည်းတွေ့ဆုံဆွေးနွေးခဲ့ပြီးတော့ပွင့်ပွင့်လင်းလင်းပြောဆိုခဲ့တယ်ကလပ်တင်းကထွက်ခွာခြင်းကြောင့်စံမာရေးပြောင်းရွှေ့မှာစံမာရေးပြောင်းရွှေ့အစာပိုင်းကလေးကမြန်မြန်မြန်နေန
lo tiri ni chua po lare. Alu miu chua po la pi kere nomi ma kela tinga le zita ma lai de. Zang ma pi du gale zang wai biang shu ma miya ni miya chua chi ne sure kama. Tu gu yang cha ra ro hobi. Tu gu yang cha ra ro hobi tu ye ni ama sa tu gu ka pe tu le su bi do nau te tiri ni ka te zara te lare. Zro le shi ma po ba gu re nga aku lu miu pun pun ni ni pi o lai da di. Zro du e yang kong du lare. Ba le zro. ตรุนี่เนี่ยเปียโหตะนิงอ่ะถั่วไล่ดีตะนิงอ่ะถั่วไล่ตูก็เลยไม่ญีมุบาโลก็ไม่ดูกระตะนิงอ่ะเลยซ้อมเจ็จกะเปียตาสัวกะมาฉะไหนมุสุเรนี่ทาမျိုးดิมากระตะนิงอ่ะบลูเปียงเลยกวนตวินซ้วนส่องยีดิกูตองมาอะกองทุ่งผิดอองเปลี่ยนเลยตีส่องเนี่ยได้กาลาโดนี่มากวนผิดบากะตะนิงนี่บ่มีเดียเรียทุ่นแหนมุดิจองเลชิมากะซามาริกาฉีซ้วนนี่ก็มาเปียไหนโหตีนเปียงเจนาลูดีตีนเปียงเจนาลูผิดนี่ได้กาลาโดนี่มาจนเรากระตะนิงอ่
ပါတယ်ဒီနေ့ကတော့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 ဒီနေ့
ဒီအကောင်းဆုံးတော့ဒီဘယ်လိုပြောလဲအော်ပရှင်ဒီပို့ပါကိုငွေကြီးတက်တဲ့ရောင်းချလိုက်ရုံပဲ အဲ့ဒါမှဒီလေကျွန်တော်တို့လူချင်းရဲ့ဇာမနောက်တရားကိုစိတ်ကြိုက်နောက်ထပ်ငွေကြီးအနေငယ်30ပြီးတော့ထပ်ပြီးတော့ခေါ်လို့ရမှာ50အပြင်ပေါ့နော်ပို့ပါကိုရောင်းချလို့ရလိုက်တဲ့50နဲ့နောက်ထပ်ကျွန်တော်ဘက်က30ဆိုတဲ့50 ဒီလီမေးရဲ့ဖော်ပြချက်ရတော့ပေါ်ပါကယူနိုက်တက်တင်းရဲ့တာဝန်ရှိသူတွေနေပြပြည်သူအလင်္ကာဆိုရှယ်လုံးနဲ့ဆွေးနွေးခဲ့တယ်ဆွေးနွေးခဲ့ပြီးတော့ကလပ်တင်းကနေအမှန်တကယ်ထွက်ခွာခြင်းကြောင့်ပြောဆိုခဲ့တယ်ဆိုပြီးတော့ဒီလီမေးကဖော်ပြထားတယ်မန်ချက်စတာအီဗင်နင်းနျူးကလည်းဖော်ပြထားတယ်ဆိုတဲ့အခါမှာဇာမဖြစ်သူကဇန်နဝါရီပြောင်းရွှေ့မှာလုံးဝကိုပြောင်းရွှေ့ရဖို့ကအင်မတန်နှိမ
nene lai sha chi de bo lai sha chi de ka ma manchester evening news ka le tu ro mention pyan lo bi phaw pya tha de so ro poba ye ni tha ka man nay pyaw lo shin janwai pyaw shu ma de yang cha ya nai de ni tha myo za ma phi tu ka le janwai pyaw shu ma de da bon lo a tin pyaw shu chin de ni tha myo so de ka jar lo za ma ko paung tan 50 law ne yang cha ya nai me so ro lai shi ma bon lo tu ro ye lai shi phaw pya tha de tin ni ya so lo jin lo phit nai chi de ka a mya chi shi ni de ခါကကစားမကလည်းကလတ်တင်းတဲ့လူစာချုပ်တရံကနှစ်နှစ်တောင်မှပြည့်အောင်မကျန်တော့တဲ့အနေအထားမျိုးဒီမှာကျွန်တော်တို့ကလတ်တင်းကရောင်းချဖို့ကြိုးပမ်းလာသလိုစားမဖြစ်သူကိုယ်တိုင်ကလည်းပြီးခဲ့တဲ့နေ့ဒီကလေးကစာချုပ်ထဲမှာပါရှိခဲ့တဲ့သဘောတည်ညီမှုရတာစာချုပ်တရံထပ်မံတိုးပြီးချုပ်ဆိုလဲရတာစားမရဲ့ဆန္ဒတွေမပါဘူးအေဂျင့်ရဲ့ဆန္ဒတွေမပါဘူးဆိုတဲ့အခါမှာစားမဖြစ်သူကလည်းတေးကြတဲ့အ
Legend ကစားမ ాయి ဒီပလေယာတွေကိုနိုင်ငံကဝေဖန်ထားကြတယ်ဘောလုံးလောကရဲ့ဝေဖန်၃၀တူတွေဘသူတိုင်းကမှဆိုဝေဖန်ထားကြတဲ့ဒီနှစ်ယောက်ဟာလုံးဝကိုကလပ်အသင်းတွေပျက်စီးစေတယ်။ပေါ်ပါကသူကတိုင်ဖွင့်ပြောခဲ့တာမဟုတ်ပေမဲ့သူ့ရဲ့အေဂျင့်ကတော့တော်တော်လေးကိုဆက်ဆုပ်ွယ်ကောင်းလောက်အောင်ကိုဒါမှမဟုတ်အခုလိုမျိုးဖြစ်ပျက်နေခဲ့တယ်ဆိုပြီးတော့ပြောထားခဲ့တာကြောင့်ကလပ်အသင်းရဲ့တာဝန်ရှိသူတွေကလည်းရောင်းချခြင်းနဲ့ဒါကြောင့်ပေါ်တော့ဒီနှစ်ချက်ထဲနဲ့တင်ကစားမဖြစ်သူကိုပေါင်သန်း90လောက်နဲ့ကျွန်တော်တို့ကရောင်းချဖို့ပြင်ဆင်ထားတယ်။ဆိုတော့လက်ရှိမှာသက်ဆန်းတို့မန်ချက်စတာယူနီနျူတို့ရဲ့ဖော်ပြချက်အရလက်ရှိမှာပေါ်ပါကကျွန်တော်တို့ကဇန်နဝါရီပြောင်းချိန်မှာစောနိုင်နေမြဆောစောမြန်နေမြမြန်မြန်တန်း90လောက်နဲ့ရောင်းချဖို့ကြိုးပမ်းနေတယ်ဆိုပြီးတော့ဖော်ပြထားတယ်။
ပေါ့လေဆိုတော့ဇန်နဝါရီလပြောင်းရွှေ့ကဆောင်းရံဒီပြောင်းရွှေ့ကအချိန်များကြီးမရဘူးဗျာတည်တယ်မလားနွေရာဒီပြောင်းရွှေ့လို့မျိုးဆိုတော့ကျွန်တော်တို့ကလည်းတင်းနေတဲ့ဘောနဇန်နဝါရီပြောင်းရွှေ့စောစောကြီးမှာရောင်းချပြီးတော့အဲ့ဒီရတဲ့တန်း90နဲ့ကိုကလည်းတင်းဘက်ကအိဆိုင်ငွေတွေနည်းနည်းပေါင်းပြီးတော့နောက်ထပ်တယောက်သူ့ရဲ့သူ့ရဲ့နေရာကိုအစားထိုးနိုင်မဲ့ဈေးမှတရားကိုစောစောကြီးဒီခန့်အန
ကျွန်တော်တို့ကတော့ဘုရားနှစ်နှောင်းဆက်ချောက်ခုနေကွာ89ပြည်ရင်ဆန်းကျင်နေပြောင်းရွှေ့ပြီးပြီးတော့ခေါ်ခဲ့ရတာ Bidin sanje ni piang shuji bibiro koke yara ma mime le shi ni taru ya suru jin tugu brown e piang yong tin le kela ting ayo ma ni ke di mono akulu miu zinu ne yong cha kera di zinu ma pi la suru e chong ya ligu ni guru kuma li di ma wenyang ma che bido aja ba na re ruku ga di jino ru di ga bino jino ru prida di jino ligu di ni jale ke sa ruku ba pa le suru le shi ma kela ting ya bopo wini ga su sha gu lung wa tau pe tua ma ma ho hu ma che sila zidi tin e bwe di ma yin ning ke yin tau ma su bido pio ta la jo jino kela ting ya prida di jino ligu di ni le na me le shi ma duru ga bopo wini ga buru pio la le suru tu ga pa sen ni ni le pio la le jino Morinho di jenok le dune tia liza liwe kain ta ke biro naibwe yaga nu ngaze shi yaga nu ne dudia ni ama amia don jedi ni le ni bia ji fidu saile fakuden na wai mano ni bia ji fidu saile fakuden na wai ma ni bia ri apiang ne di lo kere bia jenok debi muai sto ban haro na shi ma wano di yai ni bia le tsu kain dwe kere biro shi nde kui ma da morinho kule shi tsu lo jeni bia kumi urigina socha eri le yau te ma urigina socha ri bwe tia jojo be kain ta ke yadi le naibwe yaga nu di ngaze chau yaga nu shi shi le ကျွန်တော်ထင်တော့ပွဲတရာတောင်မှာအာဆင်နယ်တင်းတဲ့ပွဲစဉ်မှာပဲပြည့်ခဲ့တာလားမသိဘူးဗျာဆိုတော့အဲ့ဒီဘလိုပေါ့နော်ပွဲတရာကြော်ကြော်လေးပဲကင်ထားပြီးတော့လက်ရှိမှာကစားနာနီးပြားဖြစ်သူဦးရင်နာဆူချာက 9 ပွဲရာနှုန်းပေါင်း56ရာခိုင်နှုန်းရှိတယ်ကျွန်တော်တို့စိုင်းလက်ဖောက်တန်ကြီးထွက်သွားပြီးနောက်ပိုင်းခန့်ထားတဲ့နီးပြားတွေထဲမှာအအောင်မြင်ဆုံးနီးပြားလို့ပြောရမယ်နီးပြားပြီးသူဂျိုဆေးမော်ရီညိုကကလပ်တင်းတဲ့တရာ58ရာခိုင်နှုန်းရှိခဲ့တယ်ဆိုတော့ Mourinho lo aawmin do ni pya daw ma dutiya niyam ma be shi de su ya le shi ma pwe tiya jaw da kain dwe tha yi me 56 ya kanung jaw jaw thi do nai pwe ri ya yu tha de su de ka ma kle tin ye taw won shi de ka a di a chang pya chin ne be le shi ma ni pya bi tu uligana su sha ko da set let tha me so bi lo da le shi ma phaw pya tha de the guardian so de tin sa ka ma so lo a man ne ke pya lo shin guardian no ba lo ka hman ne pya da chang mo no ni ku lo da man ne ka da na thong kya de tin nai me su sha ko chin lo ka man set sara city de ne pwe sin ma a chin ni ma kaung kae yin daw ma ထုတ်ပင်မယ်ဦးမလို့တော့မထင်သေးဘူးအကြိမ်ထုတ်ပင်တော့မှသူတို့အနေနဲ့ခရစ်စမတ်ပြီးမှထုတ်ပယ်လိမ့်မယ်လို့တော့ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီအရင်နေ့တွေကပြောခဲ့သလိုပဲဒီဇင်ဘာပွဲချက်တွေမှာကိုးပွဲတိတိကစားမယ်ဆိုတဲ့ကတော့တော်တော်လေးကိုခက်ခဲနေတယ်ဆိုတော့အဲ့ဒီလိုမျိုးပွဲတော်တွေနေမှာကျွန်တော်တို့ကနီးပြအပြောင်းလဲတွေပြုလို့မယ်ဆိုလို့ရှိရင်ပေါ့နော်အများကြီးဒုက္
Manchester Derby ဖြစ် Old Trafford မှာကစားမယ့်ပွဲစဉ်မှာ Manchester City တွေမှာအားကိုးရတဲ့ကစားမဖြစ်သူ Sadio Aguero ပါဝင်မှာမဟုတ်ဘူးဆိုပြီးတော့နီးပြပြီးသူ Pep Guardiola ကပြောဆိုသွားခဲ့တယ်။ဒီတိုက်စစ်ကစားမဖြစ်သူ Aguero ကကျွန်တော်တို့ကလပ်တင်းနဲ့တွေ့တိုင်းကိုသွင်းပြီးတော့ဒုက္ခပေးရရှိတဲ့ကစားမတွေကတဦးပဲဗျ။လက်ရှိသူမှာအသက်32နှစ်ပဲရှိပြီဖြစ်လို့ပြီးခဲ့တဲ့2019-2020ဘောလုံးရာသီကလေးကဗျာညကလို့တိတဲ့အတိုင်းဒီကစားမကဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေခဲ့ရတယ်။ဒီအရီမှာလည်းဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေကြရတယ်။ဒါပေမဲ့ပြီးခဲ့တဲ့နှစ်နောက်ဆုံးချန်ပီယံလိဂ်ပွဲစဉ်သူတို့တွေပေါ်တော့ဒီမာဆေးကို3ဂိုးကုမရှိနဲ့နိုင်ရရှိခဲ့တဲ့ပွဲစဉ်မှာဆာဂျီယိုအဂွဲရိုးကိုဒုတိယနေရာမှာတုံးခဲ့တယ်။ဒုတိယပိုင်းပေါ်တော့လူစားလေးပြီးတော့တုံးခဲ့တယ်။အဲ့လိုမျိုးလူစားလေးပြီးတုံးခဲ့တဲ့ခါမှာဒီအဂွဲရိုးကတကိုးသွင်းယူသွားသေးတယ်။ဆိုတော့လက်ရှိမှာအဲ့ဒီပွဲစဉ်မှာပါဝင်ခဲ့ပြီးမဲ့နီးပြပြီးသူဒီဂွာဒီယိုလာကတော့ပြောထားတယ်။မန်ချက်စတာယူနိုက်တက်အတင်းနဲ့ကစားမဲ့ပေါ်တော့မန်ချက်စတာဒါဘီပွဲစဉ်မှာတော့ဒီကစားမကိုလုံးဝပါဝင်သွားမှာမဟုတ်ဘူးဆိုပြီးတော့ပြောထားတာဖြစ်တာကြောင့်ကျွန်တော်တို့ကလပ်တင်းတွေတော့ဒါဟာမနဲ့ပြောလို့ရှိရင်တော့ဒါဒီကောင်းမွန်နေဆိုတော့ကျွန်တော်တို့တော့ကောင်းမွန်နေတရင်တစ်ခုပေါ့သူတို့တို့တော့မှန်တယ်ပြောလို့ရှိရင်အဲ့ဒီနေရာမှာကစားနေတဲ့ Faran Torres တို့ Gabriel Jesus တို့ရှိပြီးမဲ့သူတို့တော့အဆုံးသက်ကောင်းမွန်မှာမဟုတ်ဘူးဒါပေမဲ့လက်ရှိမှာကစားမတွေကပို့ပြီးတော့လုံအောင်ကောင်းနေဆိုတဲ့အနေအထားမျိုးမှာကျွန်တော်တို့ကတော့အကွေးတို့မပါတာတော့မှကျွန်တော်တို့ကလပ်တင်ကအများကြီးအားနဲ့နေစေပဲဆိုတော့နီးပြပြည်သူဆိုရှယ်အနေနဲ့မှန်တယ်သူအနေနဲ့ကလပ်အသင်းကြီး Premier League ကလပ်အသင်းကြီးနေတွေ့တဲ့အခါမှာရလက်ကောင်းနေအများကြီးပိုင်ဆိုင်ထားတယ်ဆိုပြီးမဲ့ဒီလက်ရှိချိန်မှာဆိုလို့ကျွန်တော်တို့ကကွင်းတွင်းကွင်းပြင်မှာရှုပ်ထွေးပူလီတဲ့ပြဿနာတွေအများကြီးဖြစ်နေတယ်ဆိုတဲ့အခါမှာကျွန်တော်တို့ရဲ့လက်ရှိကလပ်အသင်းရဲ့ခြေသွမ်းတွေရလက်တွေကိုအများကြီးထိခိုက်လာနေချေရှိနေတယ်ဒါကြောင့်လက်ရှိမှာအကွေးတို့မပါဝင်တာဒီကျွန်တော်တို့တော့အရန်ကြီးကိုကောင်းမွန်ခဲ့တယ်ဆိုထားခဲ့ရမှာပါနောက်တစ်ခုကတော့ကျွန်တော်တို့ကလပ်တင်းကအက်တလက်တီကိုမက်ထရစ်တင်းရဲ့ညာနောက်ခံကစားမဖြစ်သူကီရင်ထရီပီယာကိုခေါ်ယူဖို့စိတ်ဝင်စားနေရဆိုပြီးတော့တတိယနေ့က Sky Sport ကဖော်ပြထားတယ်။မှန်တယ်ပြောလို့ရှိရင်ပြီးခဲ့တဲ့တပတ်လောက်ကလေးကဒီကစားမကိုခေါ်ယူမယ်ဆိုပြီးတော့တတိယနေ့ထွက်နေကြတာ။အားဖြင့်လည်းဒါဟိုတနေ့ကလည်းညကလို့ကိုတင်ဆက်ပေးခဲ့တယ်ထင်ပါတယ်။ဒါပေမဲ့လက်ရှိမှာ Sky Sport ကတော့ဖော်ပြထားတာဖြစ်လို့ဒီတတိယကတော်တော်လေးကိုဇန်နဝါရီပြောင်းရွှေ့မှာစောင့်ကြည့်ကြင်စရာကောင်းနေတယ်။
လက်ရှိမှာအချွေပြာကစပါတင်းကနေပြောင်းရွှေ့ပြီးတော့ဘောနော်ဒီအက်ဒလာဒီကိုမှာထွေးတင်းကိုတွားရောက်ကစားနေပြီးမဲ့တခါတလေမှာသူ့ရဲ့ပွဲထွက်ခွင့်ကမတည်ချဘူးဆိုတဲ့အခါမှာစာမားဖြစ်သူက England လေးပြည်စင်ဒီမှာယူရို2020မှာအချိန်ပိုင်းကစားခြင်းနဲ့2019ခုနှစ်ကာတာကမ္ဘာဖလားမှာအချိန်ပိုင်းကစားခြင်းနဲ့ဆိုတဲ့အခါမှာတင်းပြောင်းမှုဂျူးပန်လာတဲ့အင်္ဂလန်ရဲ့အများကြီးတတိထားမိမဲ့အင်္ဂလန်ပရီးမီယာလိဂ်ကိုပြန်လည်ပြောင်းရွှေ့ဖို့အတွက်သူ့အနေနဲ့အများကြီး အယုံစူးဆိုင်မှုတွေပြုလုပ်လာတယ်ဆိုတော့ဒီလိုမျိုးအနေထားတို့ဒီမှာသူကရင်ကလည်းကလပ်တင်းပြောင်းရွှေ့ခြင်းနဲ့ကျွန်တော်တို့ကလပ်တင်းဘက်ကလည်းလက်ရှိမှာ30နာနီနေတဲ့ကီရင်ထရီပီယာကိုခေါ်ယူဖို့စိတ်ဝင်စားနေတယ်ဘာလို့လဲဆိုတော့အာရုံဝမ်မစ္စတာကာဒီဒက်ဖန်စစ်လုံးလုံးမရတဲ့တိုက်စစ်ကိုပံ့ပိုးပေးတဲ့ခါမှာအင်မတန်အားနည်းတယ်ဆိုတဲ့ခါမှာကျွန်တော်တို့ဒီပေါ်တော့ဒီလက်ရှိ
mati jauh baru esok nampun ni wadi pihon cuma dia gua taro kapian yau bi sura kama ribet tong yau pihon tuan ini ni tamu sura kama lesi maju ni dah timba karo diksama gua koi gua sewen zani lesi biro sekarang sebab gua popular taro adalah di gua macam tinggal lagi dengan pihon cuci yau yau ma tu rumah nyano kang zama dia yau si dia pihon sura kajro mana biro lesi giliran cuci yau gua tinggal England media ni aji dari tamu sime tuan ini aku pihon pihon cuci ni sura kama tu cina gua buat premier gua pihon lagu si ni lesi sura ni guru ni yau belu cina giliran cuci yau gua mana gua koi tina ข้อยุติเนี่ยสรุปจริงๆว่าปลุกข้อมูลปลุกมือข้อยุติเลยบ่ปลุกมือเลยสระก็ง่ายนี่ละไอพี่เดียวพี่อังชวยจีละจันทร์รู้กันเลยใช่ไหมว่าเป็นสระก็ใช่เดียร์ถ้าเราก็เลยพี่อังยาวตรงไปสุดเลยนี่ทำอยู่หรือไม่ปลุกมือดีกว่ามากกว่าข้อยุติเนี่ยสุดเลยจังหวะนี้กูก็มันดีมากว่ายังไม่ใช่พี่ตัวจับบ้าสรุปถ้าเราก็เลยใช่ไหมน้องส่งยาชีชาร์จจุดนี้ได้ตีเนี่ยตีนี่กูจันทร์เต็มเสพปีกันเลยว่าจันทร์ปีกันนี่ดีกว่าจะเลยสูดีกว่าปีก
ကျွန်တော်ကတော့မင်းမင်းချုံမာကျွန်တော်တို့ဒီယူနိုက်တက်ရှူကနေကြိုက်တဲ့လူကအဓိကကကလပ်တင်းရတဲ့ကောင်းမှုပဲဆိုတဲ့အခါမှာသူတို့ဒီကလပ်တင်းပေါ်မှာဘယ်လောက်ထိအကျိုးပြုနိုင်မလဲဆိုတာကျွန်တော်တို့ဒီစောင့်ကြည့်သွားရမယ်ညီကလေးညီနေကကျွန်တော်အနေနဲ့မနေ့ပြန်ဗီဒီယိုလေးကိုစောင့်ကြည့်ပေးကြပါမနေ့ပြန်မှာဆိုလို့ချင်းတော့ကျွန်တော်မန်ချက်စတာစီးတင်းနဲ့ပွဲကြုံတုံးတဲ့ချက်လေးကျွန်